ဘယ်နှစ်နှစ်ပဲပြည့်ပြည့်ပေါ့နော်အမတို့စိတ်ထဲမှာအကူအမနေ့တနေ့ရလို့ပဲရှိနေသေးတယ်အဲရင်းနှီးနေတယ်တန်ရုံးစင်ဖြစ်နေတယ်အကိုအမှုပညာအလုပ်တွေလုပ်နေသေးတယ်လို့ပဲသူ့ကားလေးတွေကြည့်တဲ့အခါမှာအဲ့လိုအမှတ်တရလေးတွေဖြစ်ပါတယ်မနေ့တနေ့ရလို့ပါပဲပါစိတ်ထဲမှာလေဒါကြောင့်သူ့ကားလေးလာတဲ့အချိန်မှာသူရှိတယ်လို့ပဲစိတ်ထဲမှာခံစားပါသူကျွလင်းသွားပြီမယ်လေအားလုံးကသူ့အတွက်အမတ်တရားလေးတွေရှိနေသလိုဟိုဘဝကူပြောင်းသွားတဲ့အတွက်ကြောင့်အခုဖြစ်နေတဲ့ဘဝမှာလည်းဒီလိုမျိုးဟိုမိသားစုနဲ့ဟိုအချင်းတူတူအတွက်တွေမှာဖွဲ့ခွာတော့မဟုတ်ဘဲနဲ့အားလုံးပျော်ပျော်ရွှင်ရွှင်နဲ့နောက်ဘဝမှာကောင်းရမွန်ဘဝမှာရောက်ရှိနေပါစေလို့မကောင်းဆုတောင်းပေးပါတယ်ဟိုအမြဲတမ်းပါပဲအမြဲတမ်းပါပဲဟိုသူ့လိုမင်းသားတယောက်ကဟိုနောက်တယောက်တော့ဖြစ်ရင်ဖြစ်လာမှာပေါ့နော်သူတော့မဖြစ်နိုင်တော့ဘူးပေါ့ဒါအမြဲတမ်းဟိုတတိယနေတော့မှာတိုင်းနဲ့မဆုံးလိုက်တော့အမြဲတမ်းဝမ်းနေနေပြီပြီးတော့အမြဲတမ်းလည်းသူ့ကိုလမ်းမှာလေသူ့ကားကြီးကြည်တိုင်းပေါ့နော်ညက်သူညီမဆိုအမြဲပြောဘယ်တော့ကြည်အကိုကားကိုကြည်တိုင်းအကိုရှိရလို့ပဲထင်တယ်ပေါ့နော်အကိုတည်သွားရလို့တတိယဘသူကားမှလက်ခံလို့မရဘူးအကိုဒီပေါ့နော်အကိုကားကြီးကြည်တိုင်းဘွာခုတည်းရှိတက်ရှိချင်ချာရှိနေသေးတယ်လို့ကောင်းတော့ကခံယူကြရတယ်အဲ့ဒါမြေသူတို့နေလို့ပြည့်တဲ့အားလုံးရဲ့ပေါ့နော်ရင်းနေရခံစားချက်တွေအတူတူဆိုတာသူကလည်းပါလေပြောချင်ပါလားရှင်ဆုံးတာပိုးနှစ်တာပြည့်သွားသေသောသူကြာရင်လေလို့ပြောပါတယ်အခုချစ်နေတဲ့ပြိသက်တွေအကုန်လုံးကသူတို့ရဲ့မိသားစုဝင်ပြေးသွားတာတော့မင်းမေ့သွားတယ်ဒါပေမဲ့ကိုတိုင်းဆုံးတဲ့နေ့ကိုဘယ်သူမှမမေ့ကြဘူး